ဆောင်လီမြတ်ရဲ့တင် channel ကိုအားပေးကြတဲ့ပရိသတ်များအားလုံးပဲမင်္ဂလာပါခင်ဗျာ။ဘရာလောကဇလန်းလေးတွေကိုတင်ဆက်ပေးရမယ့်အချိန်ကိုရောက်ရှိလာခဲ့ပါပြီခင်ဗျာ။ဒီကနေ့ညမှာတော့ဆာရေးဆရာအီကန်မင်းရဲ့ကျောင်းမဖွေရကောင်းမဲ့ဘရာလောကဇလန်းလေးကိုရွေးချယ်တင်ဆက်ပေးလိုက်ပါရခင်ဗျာ။ဟုတ်ကဲ့ဇလန်းလေးနာမည်ကတော့တင်းချိုင်းကုန်းမအပြည့်။ဟုတ်ကဲ့ပါခင်ဗျာဇလန်းလေးကိုမတင်ဆက်ခင်မှာကျွန်တော်တို့ရဲ့ channel လေးကိုSubscribe လုပ်ခဲ့ပြီးတင်ဆက်သမျှအားလုံးသိရှိနိုင်အောင်လေ။ဘေးရခေါလုံးလေးကိုနှိပ်ခဲ့ပြီးအားပေးခဲ့ကြပါဦးခင်ဗျာ။ဟုတ်ကဲ့။ဇလန်းလေးကဒီလိုပြ။ဝါဇူလန်းအစားပြီးတရင်ချိုလာပြည့်နေသည့်ဝါရင်းသုံးလပတ်လုံးဥပုံနေတိုင်းရွာဖုံးတော်ကြီးချောင်းလေးချောင်းရှိတန်ဃာတော်ရေစုံကုန်ပြည့်စုံလုံလောက်စေခြင်းအလွန်ကကာလာသားကောင်ဖိုးထားလူငယ်တစုတည်းညီလက်ညီနဲ့စုပေါင်းဆောင်ရွက်ခဲ့ကြတယ်။လာပြီလခွေလာစုပ်ရှိရဲ့လာစမ်းရှိရဲ့ဥပုံနေမှာစွန့်လွန်နိုင်ဖို့အတွက်အလူကံထွက်ခြင်းဈေးဝယ်ချက်ပြုတ်ခြင်းတွေကိုကာလာသားကောင်ဖိုးထားရေးစီမံကုခဲ့မှုအောင်မှာတက်ညီလက်ညီဆောင်ရွက်ခဲ့ကြလို့73ဘတ်73ကျင်းတန်ဃာဌာနစွန့်အလူကြီးပေးလို့နိုင်ခဲ့ပါတယ်တရချောင်းရွာမှာအင်ဂျီ400နီးပါးရှိတယ်ဘုံတော်ကြီးချောင်းက4ချောင်းရှိတယ်ဖိုးထားလူငယ်တစုနေထိုင်ရာရက်ကွက်မှာချောင်းကြီးချောင်းရှိပါတယ်ဥပုပ်တီလာယူမဲဆိုရင်သူတို့အုပ်စုအဲ့ဒီချောင်းကြီးချောင်းမှာသာတီလာခင်ယူစောက်တည်ကြတယ်။အခုဝါရင်း3လကုန်းဆုံးသွားပြီလို့သတင်းချိုးလားဆုပ်ရက်ကိုရောက်ပြီ။အဲ့ဒီလားဆုပ်ရက်တည့်ရက်မှာတစောင်းမိုးလာပြင်းနေတဲ့ဗုဒ္ဓဘာသာဘုန်းတော်ကြီးပဲကထိန်ဝဲဆင်နွှဲကြတယ်။သူတို့အုပ်စုကိုးကွယ်တဲ့ချောင်းကသတင်းချိုးလားဆုပ်14ရက်နေ့ကထိန်ဝဲခင်းနေကြဖြစ်တယ်။ဒါကြောင့်ကာလသာကောင်ဖိုးတာကသူတို့ဖွေသားအားလုံးကိုချောင်းကြီးချောင်းစွန်းစားစီရဲပို့ခေါ်ပြီးတော့ကထိန်ဝဲတည်တောင်းတည်တည်ဖြစ်ဖို့တိုင်ပင်နေကြတယ်။သူတို့ကလာသားအစုအဖွဲ့အပြင်ယမီရပါရိចောင်းကိုဘကရိလည်းပါပါတယ်။အဓိကကတော့ကလာသားဖိုးထားတို့အုပ်စုအလုံငွေကောက်ခံရေးအဓိကတာဝန်အပေးခံရတယ်။လငွေမင်းရအကတော်ရင်မင်းသားလုံးအမေကိုဘူတာကအထူးဆန်းလုပ်ပြီးတော့ဆရာလာလုပ်နေတယ်။အလူကံထွက်တိုင်းအမြဲကနေရတဲ့ဟာတခါကမိပါတယ်။အမြဲတည်းကိုကနေရတော့တာပဲ။တောင်စကားမရှိနဲ့ဂျုံမင်းတို့အုပ်စုကဒိုးဘက်အဖွဲ့ဆိုတော့တို့ကဖလားကြိုင်ပြီးတအိမ်ဝင်တအိမ်ထွက်အလူခင်ရမယ်ဆိုပါတော့ဟဲ့ကောင်မကွက်တော့နင်းအားလည်းအထူးဆန်းလို့ပြီးပြောနေရသေးတယ်နင်းလည်းဒီအတိုင်းခိုင်းနေကြမဟုတ်လားအမလေးဖိုးတာကိုတော့ငါမယူနိုင်ဘူးနေမဲယူအားခြင်းမတောင်မကြမြောက်မကြဟာကြီးနဲ့တော့မပေးစားပါနဲ့အေးနင်းကိုဆိုရင်တော်သေးငါ့ကိုကနင်းတန်ကြနဲ့အစိတ်တော့သေးဖို့နီးစက်တဲဟာဟဲ့ကောင်မတွေငါပြောတာနားထောင်စင်တရုတ်တပုံးနဲ့အာဂျင်မနဲ့ကွက်ချောကိုဖိုးတော်ကိုလူနေရမကြမ်းလိုက်ဘူးလားဟက်ကောင်တွေရောမနေကြနဲ့ငါပြောတာဘယ်ရောက်တော်မှန်းကိုမသိဘူးဟိုဂျော်မင်းတို့ကိုဒိုးပဲတိခိုင်းတာကြားလိုက်တယ်ဗျတော်ပြီတော်ပြီမနေ့ပြန်ပြင်စရာရှိရပြင်စင်ကြတပတ်ကစားပြီးစင်ပုံအောက်စုမဦးတန်းစီပင်တနေ့ကိုနေရွာအပြီးအလူကန်ထွက်မယ်လမ်းဆုံးဆက်တရက်နေ့အထီးထွက်မယ်ရားရင်ငွေပေါ်မူတည်ပြီးတော့ဦးမြတင်တို့ကအကျွေးမွေးအတွဲစီစဉ်ကြလိုက်မယ်ကြားလားဟုတ်ကဲ့ပါကိုကြီးဖိုးတော်လငွေမျက်နှာအသိမပြောင်းနဲ့ဘီဘီဇိုလူကြီးတွေပြောစကားနားထောင်ကြကိုဘကလူကြီးတွေယမီရဖာတွေကသူတို့အစီအစဉ်တွေကိုပြောပြတယ်နေ့တနာရီကစတဲ့အစည်းအဝေးက၃နာရီခန့်မှပြီးသွားတယ်အားလုံးအကြောင်းကပြန်ကြတယ်ကလာသားကဖိုးတာကအသက်30နှစ်ရှိပြီးတော့လူပြိုဖြစ်တယ်လို့အတန်ကပြပြဟန်မူရကနွဲ့နွဲ့အနေအထိုင်ပြောဆိုကမိမဆန်းနေခန္ဓာကိုယ်ကတန်မာတယ်ယောက်ျားတယောက်တည်းပင်ဖြက်လက်တယ်ပဲလုံးမစိုးရှေးဆောင်ရှိရွက်လုံးကင်ပါတယ်။ရောင်မရှိရဲ့ယောက်ျားလေးတွေအပေါ်ဩစာညောင်းတယ်။မိန်းကလေးတွေအပေါ်မှာပို့ပြီးဩစာညောင်းသေးတယ်။အချောင်းကရှိပါတယ်။မိုးရင်စိုးရောင်မစပားဆိုင်ဖို့မိန်းကလေးအုပ်စုဖွဲ့ပြီးတုတ်ထောင်တယ်။စပားရှိဖို့လည်းယောက်ျားမိန်းမအဖွဲဆုတယ်။ရောင်မတုတ်တကြီး၃ယောက်ရှိတယ်။အဲ့ဒီ၃ယောက်ထဲမှာကာလာတာကောင်ဖိုးတာပါပါတယ်။သူတို့အုပ်စုမှာလူ၄၀ရှိပါတယ်။သူလက်ခဲ့ပြီးဘေဘက်ကိုပဲနေရောက်ဆက်လေကိုဘေအုပ်စုသွားစသဖြင့်တော်ဝင်ချပေးထားတယ်လို့သူကိုယ်တိုင်လည်းလိုအပ်ပါကမိန်းကလေးတွေနေသူစပားဝင်ဆိုင်လေးရှိတယ်။ဒီအတွက်ကြောင့်ကာလာတာကောင်ဖိုးတာကယောက်ျားလေးတွေတန်းမိန်းကလေးတွေအပေါ်ပူပုံပြီးတော့ဩစာညောင်းပါတယ်။ဒါအပြင်သူ့အကျင်ကအပြိုပါမှတ်တယ်။ဖျားဝဲဖြစ်ဖြစ်ယွာနီးရဝဲလဲ့လေကြည့်တတယ်။အချောင်းလည်းလည်းမရှိပွဲသွောခြင်းတယွာနဲ့တယွာတင်းချိုင်းကုန်းတွေဖြစ်သွားရလေးရှိတယ်။ဖိုးတာတည်ရမကြောင်းတင်းချိုင်းအနေကညာချင်းဖြစ်ပြီးတော့ဖျားဝဲသွားကြည့်တတယ်လို့အပြင်လဲမူးမလင်းခင်တင်းချိုင်းပေါင်းစုံဖြတ်ပြီးတော့ပြန်လာတတ်တယ်။ရွာပြင်တင်းချိုင်းကလဲခွင်းကြမှာရှိနေပါတယ်။
Potter Miba Pine Leriga, Tinjan at Demoe. Nazin, Tinjan Niga, Piedopilla Lonia Retre, a Chalem Shizen Epite. Do a team, Chabus, so we may let two Vimashi, Yachali mainly Domia. Do a Chalago, Macambuja, do Machi. Chautemantilo, the yellow lobbyo, Chalan Japare. Alonga, put at the yellow Chalem, Tibi Mele. Chao Chalu, Chalan Jare. A low MPP, Nai MPP. Do also a goony be Loka and Jabi, Nya I be so. Kaladagan Potai, Chalamugo, Macaya do Machi. Nai Imazo, Puso Dire. Nagoama, Nai in the Yajos at Kanshini Dripo. Among who a cargo you be, Pota, Chalane. Or do all be to Bine, Yo Yo Pico Jare. Pota Mantilo, Gangasinuga, Machamalam will be Male, Maya. Nimus on Shajan Biro, Chalambare. Kuburaji de Chodu Pema Po Yamimativa Pia. Meno Po Imanga, Pucha Magua. Yomare Pia. Chodu Subambi, 18 years away. Balo Cholin Yamle so be a gentle Cholaniane. Kamiale Gongom Eya Mula. Tanga Wadana Gogua. Maya Limamuva Gua. Dilo Amyaju Debo Dedu, Pioni Dedu. Kaladagon Puta Diam Matemate. A Pipia de Kugo, John Dila Yabare. Dea. Dulega Tating, you dear Chaudigo, Puyo Doyan Biro. Puyo to Lambo Ma Piatore Gaji de Ziga, Piatai Midore. Alonga, a chinny Macondo Aja. Negima Yabian Yabi, Yanni Lina again. Things I mother Jojam at Pipare. Galadago Puta Inga, Nabi Ligan to a pillow, Jeje Pipu Shire. Ainshi Mark and a Pian Totare. Yare a Galada Galadamirio, Tewalo Nibamia. Nai Ingo Yaulabio, Tre Mijang Ojare. Dewalong Tai Naishi the Mia. Galadagon Puta Usan Piro. Kuni Loga Binija. Alushin can Gashi Bama Piamatia. Asanga Sabi, so netty. Yaujali Tawin, mainly Tawin Seaman can Quipio. Apollo Machi Loga Bigere. Luchi Luke Po Miare. Yaujama Jame Mamaho. Nerded Pianillo, Mutami Osuyo. Yaujali Osuyo to go Checha Yudi Jare. Why be Sanoi to the Kama Samaso? Dugale to Wadana Paya Nine. Sano Cholanda de. A cool yodi a saint de gare potago. Tu osuga nyayo mago so in ijare. A choga nae ima ame. A choga de echoma jalo. Aimbia ame lo dido bioni jare. Higo. Puta ya pure mohulagua. Tu jalo po in eighteen ya di lacho meluli. E ho de gua. Mo purida. Pioin on jola vi gua. Aiman at your lepia maido. Minune do we dimabe edomegua. Ho de gua. A miane sole to join a miasini locanda ome. Diaudesum to in the abbey. Nyani lena itoro, potago, the jubo. Ingani biro, a long tayago doajare. De yalo niba leba bosa on jalo. Yalenta shao lurine binibare. Potai the nation bengli alo niba mojare. Kawa jimani bi pillow. A congo pim piarobe, then at the beta lite. Galada Lungeri, a congo tendo jare. A long single tendo lumajagima, a long as a jarore. She a zombie don't jare. Tenduriga, she can be yo. She ya on to don't jare. She a agona jang, she may open it. A long sin the back and lay dore. Higone. Dam so jane go. Jovia be ogu bioja dolly me. Now laumula. She a luzuga, bazaga o, kene bow jare. Malaro buga. Hey, Laumala. Ha, Digoni purely solely be gua. A gazajan ero gua. Tizan yonibi, yajaro. Hey, Gary in a stomach vijan egua. Nogalri mango no mawe. Eh, Jima, Alonga, announcing go, Pacomboga. Labo piambi, mu chame a puma. Yoti a boja debi, and now bago jui dore. Ha, Padu suyale, Piojaro megua. A long tenare lungeriga. Alonsin go jam a puma. Alonsin meld de doajan a mea pampiro. Pacombo go pianti abare. Ha ha, no sweetie ha. Hey, Babilo no go pianten do allegua. Yawni mapie. Mijin tunide uli maga len ore. Dabi me alonsin a jingani wani piancanti. An alpe go pian yotare. Ha ha, swelling ni bigua. Hey, also, Jome. Meno do me leniala. Domo nini da gua, Pocomo majao, light any are, blue bit are gua. Goi Buddha tuba wimbu along Gazania lamati buga, tuba gazajin in a ture gua.
ေးဖြစ်နိုင်တယ်အလိုက်တင်လုပ်ပေးလိုက်ကွာအကောင်းကိုတန်းနေလူတွေအားရင်မဆိုင်ရပဲနှစ်ဘက်ကန်လဲထွက်သွားတယ်ဂိုကြီးဗုဒ္ဓတော်ပြီဗျာကျို့တို့ပြည်လေတော့မယ်ဗျာဟာဟာအလောင်းစင်ကမလဲတော့ပဲနောက်ကလူ၁၀ယောက်ခန့်ကတုံးလိုက်တယ်လို့မြေချင်းတူးထားတဲ့နေရာရောက်တဲ့အထိရှေ့ကိုရွေးရှားနေပါတယ်တန်းလာရတဲ့လူငယ်တွေလည်းရှေ့ကိုပြင်မလဲဖို့ခြေတော်တွေကိုရှေ့ပြစ်ပြီးတော့ခြေကန်ထားရတယ်ဂျင်းနဲ့ငါးဘေကန်ရောက်မှအလောင်းစင်ပေါ်တဲရောက်နေတဲ့အားကပျောက်သွားပါတယ်ဟာတေးရတော့ပျော်ပါးကရှိသေးရဲ့ကွာတော်တော်မလွယ်တဲ့လူကြီးလူကြီးတွေကအလောင်းစင်ပေါ်မှာအခေါင်ကိုအောက်ကိုမားကြတယ်ပြုတ်ထားတဲ့ကြိုးနဲ့အခေါင်အောင်ရှို့သွင်းပြီးတော့ကြိုးနဲ့လေးရောက်ဆိုင်မှပြီးတော့ဂျင်းနဲ့ကိုတပြေးပြေးချတော့တယ်ဂျင်းနဲ့ရောက်သွားတော့တက်ဆိုင်သူချုပ်မြေကြီးတွေကိုဂျင်းနဲ့လာပြေးချကြတယ်ခဏနေတော့အားလုံးပြန်ကုန်ကြတယ်တင်းဆိုင်ထဲမှာမြေဖို့နေတဲ့လူတစုနဲ့လူငယ်၃လေးယောက်သာကြံခဲ့တယ်အဲ့ဒီလူငယ်တွေကအလောင်းစင်ကိုဖျက်ပြီးတော့ဝါးတွေကိုပြေးချပြီးကတင်းကိုဘုံကြီးကြောင့်ကိုပြန်တည်သွားကြတယ်အချိန်က9နာရီခွဲခန့်ရှိပြီးနေလုံးကြီးကအနောက်ဘက်မှာမေးတင်နေပြီးတော့မကြခင်နေဝင်တော့မယ်လာငွေတို့အောင်စိုးတို့အိမ်ကိုပြန်ပြီးတော့ရေချိုးတမင်းစားကြတယ်မမောင်ခင်ကိုဘိုးတာတို့အိမ်မှာစုံမမာထားကြတယ်ကိုဘိုးတာစုံတဲ့ရက်မှာရက်လေတဲ့အထိအစအစအရရာသူတို့လုံကန်ကူညီပေးမှဖြစ်တယ်သူတို့အားလုံးကိုဘိုးတာအိမ်မှာပဲနေထိုင်ကြဖို့စုံပြတ်ထားကြတယ်ကိုဘိုးတာရဲ့မိဘမောင်နှမတွေကသူတို့ကာလာတာကာလာသမီးအားလုံးကိုမိသားစုတပွဲခင်မင်ရင်းနေပြီးသားဖြစ်တယ်။ရဲရွာကြီးနဲ့ပတ်သက်ပြီးမကြကနာဝင်နေသူတွေဖြစ်ပါတယ်။သမင်းဝိုင်းနဲ့ကြောင်းဝင်စားတော့မှကျင်းနေကြသူတွေဖြစ်တယ်။ဒါကြောင့်အခုလိုအချိန်မျိုးမှာအနီးမှနေပြီးတော့အစအစရရတာဝန်ယူဖို့စုံပြတ်ထားကြတယ်။ညနေ6နာရီခွဲကအာသူဘအိမ်ကိုလာငွေအောင်တဲ့ကျော်မင်းလက်ကောက်တင်မဘိုက်ဘူးရိုအုပ်စုရောက်လာကြတယ်။မင်းကလေးတွေကလည်းမက်ကွက်တော်မက်အာကျင်းမဆန်းတင်တော့ငါရောက်ခန့်တွေ့ရတယ်အချို့ကမိသားစုတွေများလို့အိမ်မှာပဲအိတ်ကြပုံရတယ်အိမ်ရှိမှမီးစံတို့ပြီးဖေဝိုင်းသုံးဝိုင်းအစာပြိုးနေပါတယ်ဒေါနယ်တွေမှာနားရရှင်ဖေဝိုင်းတရဝင်လုံးနေတာကြောင့်ဂိုင်းမုံငွေရှင်ကြတဲ့အတွက်ဖေဝိုင်းကောင်းလာတယ်ကြေးကြီးရိုက်သူတွေမရှာလားအရက်တကလည်းဖေးရိုက်စားသူတွေလည်းရောက်လာတတ်တယ်အခုပဲဝိုင်းတွေမှာအထက်လိုက်တွေ့နေရတယ်လမ်းငွေတို့လူငယ်တစုအိမ်မော်တက်ဘဲလော်စားရင်းနှွေးတောက်လိုက်အောင်စင်ပြီးဖေဝိုင်နာရစ်တီရစ်တီလှုပ်လိုက်နဲ့တပြေပြေအမောင်တူစိုးမိုးလာတယ်။အချိန်က၈နာရီ။အာသူဘအိမ်လူဝင်လူထက်တပြေပြေနည်းလာတယ်။စကားလာပြောတဲ့ရွာတွေကလူကြီးတချို့လည်းပြန်သူပြန်ကုန်ကြပြီ။၉နာရီကျော်တော့အာသူဘအိမ်မှာအိမ်မဲ့သူတွေနဲ့ဖေဝိုင်အနီးမှာလူတွေသာရှိတော့တယ်။ဟေးဟုတ်ဟုတ်မာဘာလဲဟာဘာတူးလို့လဲကွာ။ချန်ချန်နဲ့ကိုကိုကိုဖို့ဖို့ဟဲ့ဘာလဲချစ်ချင်းငုံငုံနဲ့ကိုဘိုးတာခြံထဲကိုဝင်လာတယ်ဗျာအောင်စိုးကခြံပြင်ကိုကြည့်ပြီးပြောနေရကြအားလုံးခြံပြင်ကိုကြည့်လိုက်ကြတယ်တွေ့လို့လားမတွေ့ပါဘူးဒီကောင်ကြောက်ပြီးမဟုတ်တာတွေရှောင်မြင်နေရမရှိပါဘူးကျော်မဲကမမြင်တာကြောင့်အောင်စိုးကိုအဖြစ်ပြောနေပါတယ်ဟာဟုတ်တယ်ဗျာဦးသိန်းတို့အနောက်မှာရက်ပြီးတော့ဖေးဝိုင်းကိုကြည့်နေတယ်ဗျာဆိုပြီးတော့ဘိုက်ဘူးကထအော်ပါတယ်ကျန်သူတွေကမမြင်ရ။မအားတော့မမြင်ဘူးကွာ။ဦးသိန်းတို့ဘေးမှာမတ်အာကျင်းနဲ့မက်ခွက်တို့မဟုတ်လားကွာ။ဘိုက်ဘူးကဘိုးတာကိုမြင်တော့အားလုံးကမမြင်။အောင်စိုးမြင်တော့ဘိုက်ဘူးလည်းမမြင်။ဘိုးတာကသူ့ဝင်လာတာကိုမြင်စေကျန်သူတွေကသာပြားချင်းလားမသိ။အိမ်မောကလမ်းကြည့်သူတွေမမြင်ရ။ဟော၊ပျောက်သွားပြီဗျ။ဘေးရောက်သွားလည်းမသိဘူး။တတိထားကြည့်ကြ။ဟင်။အမလေး၊တည့်ရ။တည့်ရ။သူတို့လေးငါးချောက်ရောက်လေကားထိတ်မှနေပြီးတော့အင်းရောက်ကိုအခဲခန့်နေကြစင်မှာအောက်ခြေလေကားထိတ်မှရက်နေတဲ့ဖိုးတာကိုအားလုံးမြင်လိုက်ကြတော့တယ်။အော်သူအော်နောက်ဘက်ပြေးသူပြေးလဲသူလဲနဲ့အိမ်ပေါ်မှာစုံညံသွားတော့တယ်။အိမ်ပေါ်မှာစုံညံနေရကြောင်းဖဲဝိုင်းမသူတွေအိမ်ဘက်ကိုလှည့်ကြည့်လိုက်စင်မှာ။ခေါင်းမှာအေးပြားကြီးကြောပေါ်ကျနေတဲ့ဖိုးတာသေးရဲ့လေကားပေါ်တက်နေရကိုအားလုံးတွေ့လိုက်ရတယ်။အမလေးတရေပြားဖေးဝိုင်းမှာရက်ကြည့်နေသူတွေအင်းရှိကိုထွက်ပြေးကုန်တော့တယ်။ဖရိုက်သူတွေကရက်နေတဲ့လူတွေကွဲနေကြ။တရေကိုမမြင်လိုက်ရ။ဒါကြောင့်ဗတ်ဆန်တွေကိုကာကွယ်ရင်ထိုင်ရမှမထရှိနေပါတယ်။သူတို့နောက်ဘက်လဲကြည့်တော့တရေနဲ့တူရာဆိုလို့ဘာမှမတွေ့။ဒါကြောင့်ဝိုင်းမှာရှိတဲ့သူတွေနဲ့ဖေးကိုဆက်ကစားနေကြတယ်။ရက်ကြည့်နေသူ၃-၄ယောက်ကြံပါသေးတယ်။သူတို့လည်းဘိုးတော်တရေကိုမမြင်လိုက်တဲ့အတွက်ကြောက်လန့်ပြီးမပြေလို့ကြံခဲ့သူတွေဖြစ်ပါတယ်။လမ်းငွေတို့အုပ်စုအင်းရှိကိုမရက်တရေထွက်ကြည့်ကြတယ်။တရေအရေးအယံကိုမှမတွေ့
အိမ်ရောက်မှဖေးဝိုင်းပြန်ဖြစ်နေပြီ။ဒါကြောင့်အိမ်ပေါ်မှာယောက်ျားလေးတွေမိန်းကလေးတွေဝိုင်းဖွဲ့ထိုင်ပြီးစကားပြောနေကြတယ်။ကျော်မင်းနဲ့ဘိုက်ဘူအိတ်ချေလို့ငိုင်းနေပြီမလဲမအိတ်ဝော။အားလုံးကိုအိတ်ဖို့ပြောတယ်။ဟာအခုမှ10နာရီထိုးပြီးရုံပဲရှိသေးတယ်ကွာ။အိမ်မှာဆိုငါတရေလို့ရနေပြီကွာ။မင်းတို့အိတ်ချင်သွားပြီလေကွာ။ငါတို့မအိတ်ချင်သေးဘူး။မင်းတို့အရင်ကိုဘိုးတာကခြေတော့လာဆွဲမှာ။အာဒီကောင်ရှောက်ပြောနေပြန်ပြီကွာကြောက်ရတဲ့အထင်လာကြပါကွာမိအချင်းလည်းတုံးလုံးလာလေးကြပါကျော်မင်းနဲ့ဘိုက်ဘူကိုပြေသနာမရှာတော့ဘဲဖေရားစင်ရှိဖျာခင်းတားရဲ့နေရာမှာအလုံးဝင်လဲအိတ်ကြတော့တယ်အင်းရှိဘတကာဝါမှာကိုဘိုးတားရဲ့ဖခင်ဦးငွေတောင်ကအိတ်နေပါတယ်ဦးငွေတောင်ဘေးမှာအောင်စိုးအိတ်တယ်တကယ်ဝါမှာလူရှိအကြောင်းရဲဝန်စာအိတ်ချင်းပြစ်တယ်ဘသူမှမရှိပါကအစုံမအိတ်ဖို့မင်းအိတ်ငါမအိတ်ဝင်ဘူးနဲ့ပြဒနာကပြီးဆုံးမှမထင်အခုလူကြီးတွေပြီးမှသူတို့လူစုရေရေဝုန်းဝုန်းအိတ်လိုက်တယ်အမလီတရေပြထုတ်တန်းပေါ်မှာကြောင်ခုံချလိုက်တာကိုတရေကြောက်တဲ့ထင်ပြီးတော့အားလုံးထအိုကြတယ်ဦးငွေတောင်အိတ်ပြော်ကစားနိုးသွားတယ်မင်းတို့ကလည်းကွာကြောင်ခုံချတာလဲနေပြန်ပြီမင်းတို့တငယ်ချင်းကဘယ်ရောက်လို့ဘယ်သွားနေမှမသိဘူးစိတ်ချလက်ချအိတ်အိတ်ပြော်သွားရင်ဘာမှမသိတော့ဘူးဦးငွေတောင်ကအားပေးတယ်လို့ပြောပြီးအိမ်နေရာကထားသွားတယ်။ဟာဦးလင်းငွေတောင်ဘယ်လဲဗျ။မင်းတို့လို့လို့ငါမျက်လုံးကြောင်သွားပြီကွာ။အောက်ကနဆင်းလိုက်အောင်မေ။ဦးငွေတောင်အောက်ဆင်းပြီးဖေးဝိုင်းနာရောက်သွားတယ်။ဟာပြက်တနာပဲ။လောင်ငွေဒီဘက်မှာလာအိတ်ကွာ။ဟေးကောအောင်စိုး။မင်းမဲအစုံကသွားအိတ်ပြီးတော့အခုမှဟိုလူလာအိတ်ဒီလူလာကြီးလုံနေတယ်။လာပါကွာ။ငါကြောက်လို့ပါကွာ။ခဏနေဦးလေးငွေတောင်လာပြန်အိမ်မှာပဲကွာမင်းဘာမှမတွေ့ပဲမျက်စိမိတ်ပြီးအိတ်လိုက်ဦးလေးငွေတောင်လာမအိတ်ပဲနဲ့ကိုဘိုးတာလာအိတ်ပြီးဖတ်ထားမှာမြင်အောင်သေးရကွာဟေးကောင်လာငွေမင်းမအိတ်ချင်နေငါ့ဟုတော့မချောင်းနဲ့အောင်စိုးကပက်လက်အိတ်နေရာမှာခေါင်းထောင်ထလာတယ်ဟေးကောင်နေအောင်စိုးမအိတ်ရတော့ဘူးကွာလိုက်ချောင်းမနေနဲ့သူတို့အုပ်စုရှိရာကိုချင်းဘက်ကနေပြီးတော့ရေခက်ပြီးပက်လိုက်တယ်လို့အားလုံးရေပြီးစုံကုန်တော့တယ်တွေ့တယ်မဟုတ်လားကွာဒိုနားမှာကိုဘိုးတာရှိနေတယ်ဆိုတာဟဲ့ဘလို့ဖြစ်တာလဲဒီမှာကြီးပါလားဗျရေခက်ပြီးပက်သွားတာအိတ်ခဲနဲ့မှာအိတ်နေတယ်မက်ကွတ်တော်တော့အခန်းဝခေါင်းပြူပြီးမေးပါတယ်အေးဟုတ်ပါရဲ့ရေတွေရွှဲလို့ဘဲဝန်းကနေတော့အတိတ်တယောက်ယောက်နောက်ပြီးပက်တာများလားဘသူမှတက်မလာဘူးဗျကျွန်တော်တယောက်မှမအိတ်သေးဘူးအောင်စိုးကထိုင်းနေတာချင်းထင်ဘက်ကပက်လိုက်တာဗျဟဲ့ဟုတ်တာငါတို့အေးအေးဝဝအေးပြရစီငါတို့ကိုမချောက်ပါနဲ့အဲ့ဒီအချိန်မှာဘုံဘုံဘုံဆိုပြီးတော့အတန်ပြုတ်လိုက်တာအမလီကြောက်ပါပြီတော့မန်းအားရှယ်ကလန့်ပြီးထောက်အောင်ပါတယ်မကွက်တော်ကမချောက်ပါနဲ့လို့ပြောစကားဆိုရရှိသေးတယ်သူတို့ချင်းအခန်းတရံကိုလမ်းနဲ့ပုတ်လိုက်လို့အော်ချင်းဖြစ်ပါတယ်ကဲဘဲနဲ့ရှိစားခင်များတို့အခန်းထဲမှာအိတ်နေတော့စောင်းနေပဲလားဆွဲမလားသူ့အချစ်တော်မဆန်းတီစီနာဝင်အိတ်မလားတခုခုတော့လုတ်ပြလိုက်မယ်သေနာရေငါနဲ့တော့လာအိမ်မှာမဟုတ်ဘူးနင်တို့ကြပဲဝင်အိမ်မှာအဲ့ဒီအချိန်ဦးငွေတောင်အပေါ်ပြန်တက်လာတယ်အခန်းထဲမှာထွက်သွားကြတယ်မင်းလေးတိုက်ကိုမြင်တော့ဒီကောင်နေစူညံစူညံလို့တော့ငါသမီးတွေနိုးကုန်ပြီမဟုတ်လားကိုဘိုးတာကြီးပြဿနာရှာနေလို့နိုးကုန်တာဟေးဘာတက်ဖြစ်သေးလို့လဲကျွန်တော်တို့ကိုရေခက်ပြီးပတ်တယ်ဗျသူတို့အခန်းချီရင်ကိုပုတ်တယ်ဗျမင်းတို့တငယ်ချင်းကမင်းတို့နေမြန်လာနေရလားမှမသိတာအဲ့ဒီအချိန်ခေါင်းရဲ့ဘက်မှာအိတ်နေကြတဲ့ကိုဘိုးတာမိခင်နဲ့အမအတော်တို့နိုးလာတယ်ဒေါ်လေးတို့လည်းနိုးကုန်ပြီလားဒေါ်လေးတို့တယောက်မှအိတ်မပြောသေးပါဘူးခါးညောင်းလို့ဆန့်နေရအပြင်ကဖြစ်နေရအားလုံးကြတယ်ဒါကသူ့ကိုယ်သူတည်မဲမတည်သေးဘူးနဲ့တူပါတယ်ဒါကြောင့်မင်းတို့ကိုစောင့်နှောင်နေရဖြစ်မယ်သူကကျွန်တော်တို့နဲ့တာရင်နာရီကိုကြီးလောက်ကရင်နဲ့အိတ်တဲ့အိမ်မှာအမြဲတမ်းချောက်လက်နေကြသူအကြောင်းတည်ထားလို့မအိပ်ဝင်ကြတာလူကြီးတွေပါမအိပ်ပဲတိုင်စကားပြောနေကြတယ်တကောင်ကျော်တော့ဦးလေးငွေတောင်ကအိတ်ခိုင်းတာကြောင့်အားလုံးအိပ်ရပေါ်တုံလုံးလဲပြီးအိပ်လိုက်ကြတယ်အိပ်ညာနောက်ပိုင်းမိုးလေးနဲ့အတီးချောက်လဲခြင်းမရှိတော့ဒုတိယညမှာလည်းသူတို့အုပ်စုကိုချောက်လန့်သေးတယ်ပထမညကလည်းမကြောက်ကြတော့သူတို့ကြောက်ကြမစမ်းတင်ရဲ့ခြေတော်ကိုလာဆွေးရကြောင်းမင်းကလေးအုပ်စုထောက်အောင်ကြသေးတယ်အဲ့ဒီနောက်ပိုင်းစစိုးဝါမချောက်လန့်တော့ကိုဘိုးတော်ကိုတငယ်ချင်းမိတ်ဆွေတွေကမဆန်းတင်နဲ့အခွင့်အာဏာတိုင်းဝိုင်းပြီးစားနောက်ကြတယ်။မဆန်းတင်ကပြုံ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 နဲ့စားသူတွေကိုလိုက်ထူတယ်။ကိုဘိုးတော်ကတော့မဆန်းတင်အကူကိုကြည့်မရလို့စေမကူးဘူးကွာလို့အမြဲပြန်ပြောတတ်ပါတယ်။
ကိုဘိုးတာနဲ့မဆန်းတီအကိုကိုတန်ချောင်းကတက်တူရွယ်တူကျောင်းနေပဲတငယ်ချင်းနေဖြစ်တယ်။ကိုတန်ချောင်းကအရက်ကြိုက်တယ်၊ထည့်ရကြိုက်တယ်။မိမဆန်တဲ့ကိုဘိုးတာနဲ့တွေ့တိုင်းကြုံတိုင်းလုံမြကောင်းလို့သာနှုတ်ကြိုးအောင်ခေါ်တယ်။ဟေးလုံမြဘယ်ရလာလဲကွာ။မင်းညီမနဲ့ချင်းတာလို့ငါစောင့်နေရလို့ပြောလိုက်ကွာ။ဘာလဲ။မင်းကငါညီမနဲ့ချင်းတာတယ်ဟုတ်လား။မပြင်းနိုင်တာလုံမြရငါနဲ့ချင်းပါလား။ဟကောင်တန်းချောင်းနေရဲဆိုင်သွားမှဆိုတော့မျက်စိနောက်တယ်ပုံးကွာကနွဲကရအတန်းအပြပြငါညီမနဲ့သဘောတူမဲစားအပြောတော့ပါဦးကွာငါရဲဆိုင်နောက်ကျနေပြီတော်တော့မဲကွာဒီလိုနေရောက်သားမတွေ့လိုက်နဲ့တွေ့ရနဲ့ကိုဘိုးတာကိုကေရဲ့ပြောဆိုနေတဲ့စကားတွေသာပြောတတ်တယ်ကိုဘိုးတာလည်းတန်းချောင်းကိုကြည့်မိရနဲ့စင်းဝင်စားမရဲ့မစမ်းတင်ကိုသူ့နှလုံးသားထဲကထုတ်ထားလိုက်တယ်ဒါပေမဲ့အောင်စိုးတို့ကတော့အခွင့်အာဏာတိုင်းမစမ်းတင်နဲ့ပေးစားတဲ့အစင်တည်းဝိုင်းပြီးနောက်ပြောင်ကြရတယ်။အခုတော့ကိုဘိုးတာကိုနောက်ပြောင်ခွင့်မရတော့။အာသူဘမြေချတဲ့နေကမဆန်းတဲ့အာရဘရငိုးနေရကိုတွေ့လိုက်လို့အားလုံးစိတ်မကောင်းကြ။ဒုတိယမြညမှာမဆန်းတဲ့အခြေတော်ကိုလာကုတ်ဆွဲရလို့ဆိုပြီးတော့ထအောကြတယ်။ဒီလိုမဆန်းတဲ့အခြေတော်ကိုဆွဲပြီးတဲ့နောက်ပိုင်းမိုးရနေတဲ့ကိုဘိုးတာရဲ့ချုပ်လန့်ခြင်းကိုမခံကြရ။အေးအေးဝဝအိတ်ကြရတယ်။တတိယညလည်းချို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 နဲ့ပဲတင်ကြတာကုန်ဆုံးသွားတယ်။လေးရဲ့မြောင်ညာအမောင်ရိတ်တန်းလာတယ်။မီးစက်နိုးလိုက်တာကြောင့်အိမ်ပေါ်အိမ်ရောက်လင်းထိန်သွားတယ်။ရွာစင်ထဲကရောက်လာကြတဲ့ဖဲသမားတွေအိမ်ရှိကနေပြင်အောက်မှာဖဲဝိုင်းပြင်ဆင်နေကြတယ်။ညစဉ်ညတိုင်းဝိုင်းကောင်းပါတယ်။အယောအစားကောင်းနေဆိုတဲ့တဲ့င်းကြောင့်လက်ကြီးသမားတွေရောက်လာကြတယ်။အဲ့ဒီအချိန်တန်ချောင်းတယောက်အရက်လေးတွေနဲ့ရောက်လာတယ်။သူကဖဲလေးရိုက်သူမဟုတ်ပေမဲ့ဝိုင်းဖြစ်အနေနဲ့ဝင်ရိုက်တက်တယ်။ကိုတန်းကြောင့်ကျတို့တဝိုင်းလုံးမေးပြအပြောပေါ့ဗျာအလကားကြီးလားကွာအော်မဟုတ်ဘူးလေဗျာကျင်းနေနေစီနဲ့စားကြတာပေါ့ကျတို့ကလေးဝိုင်းမြောက်ပေါ့ဗျာလူရှိလို့လားကိုတင်မြေငါရဲ့ကြော်ကြီးရဲ့အေးထွန်းရဲ့စိုးနိုင်ရဲ့လေးယောက်ရှိနေပြီကွာခမင်းနဲ့စိုးတဝိုင်းရပြီပေါ့ငါမှပတ်စံမြဲမြတ်မပါဘူးကွာတထောင်ခွဲပဲပါတယ်ကျတို့အားလုံးအဲ့ဒီလောက်စီပဲပါကြတယ်ဗျာအပြောရိုက်ကြတာပေါ့ဗျာကိုရင်ပွဲသိမ့်ပေါ့ဗျာဒီလိုနဲ့ကိုတိမြင့်အဆွေကောင်းမှုကြောင့်တန်ချောင်းတို့ဖေးဝိုင်းသုံးဝိုင်းပြီးမှတဝိုင်းထိုင်ကြတယ်။တဝိုင်းထိုင်လိုက်တာနဲ့အကောက်ပကယ်လာကြတယ်။မင်းတို့နင်းနေမြမြအကောက်တော့မမဲထဲကြ။ဟုတ်လား။စိတ်ကြပါဦးလေးတော်။အကောက်ကိစ္စကျွန်တော်တာဝန်ယူပေးမယ်။ကြော်ကြီးကတာဝန်ခံလိုက်တယ်။ဒီလိုနဲ့ဖေးဝိုင်းလေးဝိုင်းနဲ့လူစည်းနေပါတယ်။တဝိုင်းတဝိုင်းစီမှာအတန်မျိုးစုံထွက်နေပါတယ်။အချိန်ကတပြေးပြေးကုန်းလာတယ်။ညစင်နိုင်ကန်ရှိလာတယ်။အာသူဘအိမ်မှာရွာရဲကစကားလာပြောသူတွေလည်းပြန်ကုန်ကြပြီ။လောင်ွေအောင်စုကျော်မင်းတို့တငယ်ချင်းတွေလည်းမအိတ်ချင်သေးတဲ့အတွက်အိမ်မောင်ကဆင်းပြီးဖေးဝင်းအယောစာကိုကြည့်နေကြတယ်။ဟင်အဖုံးနဲ့နန်လိုက်တာကွာ။ကျော်မင်းကအဖုံးနဲ့ကိုစတင်ခန်းစားမိလိုက်ပြီးတော့ထပြောလိုက်စင်မှာအားလုံးရှင်းတော့ဝဲရကြည့်မိကြတယ်။ဟာ?တန်ချောင်းတို့ဝိုင်းတော့မှာကိုဖိုးတာအားလုံးမြင်လိုက်ကြတယ်။ဟာ?ဖိုးတာတေးဟေးဟေးမထနဲ့မဆန်နေဘသူမှမထင်းနဲ့ထီးတဲ့အကောင်အသေးပဲဖဲဝိုင်းတွေကသတိပေးတဲ့နေပေါ်လာတယ်ရက်ကြီးနေသူတွေအိမ်မော်ဘက်ကိုထွက်ပြေးပါတယ်တန်ချောင်းတို့ဝိုင်းကခြံဝါဘက်မှာဖြစ်တယ်လို့ဖိုးတာကလည်းခြံဝါဘက်မှာရဲရဲရှိနေပါတယ်စိုးဝါလာတဲ့အပုံနဲ့အပြင်ဖိုးတာခေါင်းကြီးကတဖြည်းဖြည်းရုပ်ပြက်စင်ပြက်ဖြစ်လာတယ်အားလုံးပတ်စံနေတိမ်ပြီးလေကားမှအိမ်မော်ကိုပြေးတလာကြတယ်အောက်မှာတန်ချောင်းတယောက်နဲ့တရေဖူးတာသာလည်းကြံရှိခဲ့ပါတယ်။တန်ချောင်းကတရေမကြောက်လို့မထလာ။ဖူးတာကပဲထားလို့မရအောင်လှုပ်ထားလာမသိ။အိမ်မမရောက်နေသူတွေအားလုံးကြောက်ကြောက်နေပဲကြည်နေကြတယ်။ရုပ်ပြက်စင်းမြက်ပြစ်လာတဲ့ခေါင်းကြီးကနေပြီးတော့အေးကွန်သာကြံပြီးနောက်ဘက်ကိုတွဲလောင်းကျသွားတယ်။ဒီနောက်သူ့ရဲ့ခန္ဓာကိုယ်ကိုနောက်ကိုပြန်လှည့်ပြီးတော့ခြံပြင်ကိုထွက်သွားတယ်။အိမ်မကလူတွေအကြောက်လွန်ပြီးတော့ချွေးပြန်နေကြတယ်လို့ဒူးတဆက်ဆက်တုံသူတွေလည်းရှိပါတယ်။တရေဖို့ကြအိမ်မော်တက်လာရင်ဆိုတဲ့အထွေနဲ့အကြောက်လွန်ပြီးလှုပ်ရှားမရသူတွေပင်ရှိနေပါတယ်။တရေဖို့ကချင်းမြတ်သွားပြီးအနောက်လှုပ်လို့ရှားရှားမရှိတဲ့တန်ချောင်းလှုပ်လာတယ်။တန်ချောင်းကိုမြင်ပြီးအိမ်မော်ကဖဲသမားတွေအောက်ပြန်ဆင်းလာကြတယ်။ပြည်တနာကြီးကြီးမားမားညင်းကုန်မှုမရှိပဲဖင်ဝိုင်းသုံးဝိုင်းပြန်စားကြတယ်။တန်ချောင်းတို့ဝိုင်းကတော့မစားဖြစ်သေး။ဟေးကောင်တန်ချောင်းဘိုးတော်မင်းကိုဝင်းညင်နှုတ်သွားတော့မင်းမက်နေတော့ကွာ။ဘာမှမလုပ်ပဲထားခဲ့တယ်။မင်းအတော်ကံကောင်းနေကွာ။ဒီကောင်လားကံကောင်းတာဒီကောင်မလို့ရှမ်းနိုင်အောင်လှုပ်ပြီးချောက်လန့်ပြသွားတာအမြင်လိုက်ဘူးလားမင်းတို့ဘာတွေပြောနေရလဲကွာငါလားဒီကောင်ကိုကြောက်မှာ
ငါညီမကိုနောက်ဖို့ကြိုက်ပြီးငါ့ကိုဒူးတောင်ကြောက်တဲ့ကောင်းကွာမဖြစ်နိုင်တာမင်းညီမမျက်နှာကြောင့်မင်းကိုဖိုးတာအလျော်ပေးနေရကွာမင်းကဖိုးတော်မကြောက်ဘူးလားဟာငါဆိုရဲကောင်ကတရေဆိုဘလောက်ဆိုရဲတရေဖြစ်ဖြစ်မကြောက်ဘူးကွာဒါဆိုမင်းတင်းချိုင်းနဲ့ဒီအချင်းတယောက်တည်းသွားဝင်လားတရေမကြောက်ပါဘူးဆိုမှတော့သွားဝင်တာပေါ့ကွာဒါဆိုတင်းချိုင်းနဲ့သွားပြလေအဲ့ဒါလို့လားသွားဆိုတန်ချောင်းတို့ကအချိန်မရွေးပဲဒါပေမဲ့ဒီတိုင်းသွားရင်ငါရှုံးပြတော့မှာပေါ့ကွာအလောင်းစားလေးလှုပ်လိုက်ကြတာပေါ့ကြိုက်ပြီအဲ့လူစကားထောက်ခံတယ်ဘေးဝိုက်မှာလူတယောက်ကထားအော်ပါတယ်ဘလို့လောင်းမလဲပြောလေကွာကိုချင်းမြင့်ကအလောင်းစားကိစ္စကိုစားပြောတယ်တထောင်ကြီးကွာပြီးတော့ဘုဒ္ဓမြေပုံပေါ်မှာတိုင်ဆိုင်ပြီးတော့ဗတ်ဆန်ချီတားမယ်ပြီးတော့ကြက်တကောင်နဲ့အရှင်လက်လက်တိုင်နဲ့တွဲပြီးတော့ချီတားမယ်ကွာငါတိုင်မတက်ရမှာလားတိုင်စုဟာကစကားအဖြစ်ပြောတာပါကွာဝလုံးတစ်လုံးပေါ့ကြက်လဲချီထားလို့ရမယ်ဗတ်ဆန်လဲချီထားလို့ရမယ်လူတရဲတော့ပေါ့ကွာရတယ်ကွာလောင်းမယ်ကျဲရှင်အတိုင်းပြန်ပါလာရမယ်ဝါရိုင်းတေကဗတ်ဆန်မင်းရမယ်တို့ဒီမှာလောင်းစားလုပ်ထားမယ်မင်းနိုင်ရင်နိုင်တဲ့ဘက်ကလောင်းကြီးဆေးရခိုင်လုံးရမယ်ဟာကောင်းတာပေါ့ဘယ်နည်းဆောင်မလဲမနှက်ပြညကွာည7နာရီခွဲနဲ့7နာရီအတွင်းနိုင်ဝက်အချိန်ရမယ်ဖြစ်လားဖြစ်တယ်မနှဲပြန်ကြမှာမင်းတို့စကားမဖြစ်နဲ့ဟုတ်လားငါတို့ပြောရမှာကွာမင်းကြောက်ပြီးမလာဘဲမနေနဲ့ဟုတ်လားအလောင်းစားကိစ္စအတီးပြတ်သွားတော့ဘဲဝိုင်းမှာအာယုံရောက်သွားပြီးတော့ရဲကြည့်နေကြတော့တယ်အချိန်ကည7နာရီတန်ချောင်းကနိုင်ရဲ့အိမ်ကိုညနေပိုင်းကလေးကရောက်နေပါတယ်တင်မင်းတို့အုပ်စုကည7နာရီခန့်မှာရောက်လာတယ်တင်းဆိုင်ကုန်းသွားပြီးကျန်တဲ့ပတ်စံတော့ထားခဲ့ပြီလို့ဆိုတယ်အလောင်းစားစပြီးကြေးခေါ်တယ်။တန်ချောင်းဘက်ကလောင်းသူတွေတင်မြင့်ဘက်ကလောင်းသူတွေနဲ့တဖြည်းဖြည်းကြေးကမြင့်လာတယ်။ဖဲဝိုင်းကိုပင်စိတ်မွေစားပဲတန်ချောင်းနိုင်မယ်ရှုံးမယ်စသဖြင့်စိန်ခေါ်ပြီးကြေးထဲကြတော့တယ်။ကဲတန်ချောင်း7နာရီခွဲပြီသွားတော့12နာရီထိုးလို့ပြန်ရောက်မလာရင်မင်းအရှုံးပဲနော်။ငါအချိန်မီပြန်ရောက်လာရင်မင်းအယောစားမှန်ဖို့ပဲအစဉ်သင့်ပြင်ဆင်ထားပါ။ကဲငါသွားပြီ။ကောင်းကင်မှာလာလဲမရှိ။ကျဲလေးတွေရဲ့အလင်းရောင်နဲ့အမောင်သေးကိုဝင်ခဲ့တယ်။ရွာနဲ့တင်းဆိုင်ကတိမ်မိုးရေး10မိနစ်ခန့်ရှောင်ရင်ရောက်ပါတယ်။အလောင်းစားကိစ္စပြစ်လို့မိကျစ်တံမီမယူခဲ့ရ။အချိန်ကတပေါင်းလားဆုံးရှိရပြစ်လို့အရှိယုံမပေါ်မှာလာရောက်ကဖြာတက်လာနေပြီ။မကြခင်တချမ်းမဲလာကကောင်းခင်မှာထွက်ပေါ်လာတော့မယ်။သူတင်းဆိုင်နဲ့ကိုရောက်လာတယ်။ခလန်းလန်းစီမှာချောက်ချောက်ပဲခွေးဥတန်းကဇွဇွင်ငင်ပေါ်ထွက်လာပါတယ်။ကွင်းအတွင်းမှာရှိတဲ့တပင်ကြီးတွေကိုလေတူအောင်အကိုင်းခဲအရွက်တွေလှုပ်ရှားနေရကတင်းချန်းလေးကနနာဘဝသစီတပတ်ကြီးတွေကကုန်လှုပ်ရှားနေသလိုတန်ချောင်းလည်းဘုဒ္ဓမြေပုံစီကိုရောက်လာတယ်အချိန်ဆွဲလို့မဖြစ်ဝလုံးကိုမြင်လိုက်တာကြောင့်ဝလုံးထိပ်မှာပတ်စံကိုဆွဲယူမဲဆိုပြီးတော့လဲ့လဲ့ဝါရိုင်းကတပတ်ကိုချိန်တော့အကြောင်းမိလူမိခင်လဲ့အနေမှာအဝေးရောက်သွားတယ်ဝါရိုင်းကြီးမှာကြက်ကိုကြည့်တာကြောင့်ကြက်ကြီးချိုးကိုဖြုတ်ဖို့လဲ့လဲ့ကြက်ကတန်ချောင်းလက်ကိုလိုက်ပေါက်ပါတယ်တရေဝင်စီပြီးပေါက်နေသလိုစက်တိုင်မနာတဲ့ပေါက်နေပါတယ်။ဒီတိုင်းယူလို့မဖြစ်တော့မဲတန်ချောင်းသိတယ်။ဒါကြောင့်ဘိုးတော်ကိုတန်ချောင်းတောင်းမယ်နဲ့။ဘိုးတော်တငယ်ချင်းငါမင်းကိုပြောခဲ့ဆိုခဲ့သမျှစိတ်သေးကဘာလို့မဟုတ်ပါဘူးကွာ။မင်းချောင်းကြီးရဲ့စိတ်ပြောင်းငါပြောဆိုတာပါကွာ။ငါကူတင်မင်းတို့နဲ့အလောင်းစားလုပ်ပြီးတော့ဗတ်ဆန်နဲ့ကြက်ကိုလာယူတာပါကွာ။ငါ့ကိုယူခွင့်ပြုပါ။ပြီးတော့မင်းငါနဲ့အတူရွာထဲကိုလိုက်ခဲ့ပါရွာထဲရောက်ရင်မင်းကိုလမ်းလေးကွာစုံမအစားတော့ကောင်းကောင်းစီစဉ်ပေးမယ်အခုငါနဲ့လိုက်ခဲ့ဟုတ်လားဒီလိုပြောလိုက်ကြနဲ့တပတ်ကိုလဲနေရဲ့ဝါတိုင်ကပြန်ထောင်သွားတယ်ဒါကြောင့်ဝါတိုင်ထိပ်မှာကက်ချီထားတဲ့ပတ်စံကိုယူလိုက်တယ်ကြက်ချီထားတဲ့ကျိုးကိုပြေးပြီးရွာထဲကိုခက်သွဲသွဲလျှောက်ပြီးတော့ပြန်လာခဲ့ပါတယ်အဲ့ဒီအချိန်ကောင်းကင်မှာလမ်းဆုံးရှိရလာကထွက်စားပြိုးနေပြီအလင်းရောင်မိမ့်မိန်ကဖျားဆင်းလာတယ်ဟာဟိုမှာတန်ချောင်းမြာကြက်ကြီးပိုက်ပြီးပြန်လာပြီသူတုံနာမှာဖိုးတာဖိုးတာတည်းရက်ပါလာတယ်ဗျာတန်ချောင်းနောက်မှာဖိုးတာတည်းရက်ကိုမြင်ကြအကြောင်းကနေပြင်းအောင်မှာလူစုရိုးတဲတဲပြင်းနေကြတယ်တန်ချောင်းမင်းနောက်မှာဖိုးတာလိုက်လာပြီကွာမကြည်နဲ့လို့လိုက်လာပြီသတိထားကွာမင်းမြင်မြင်ပြေးလာခဲ့တင်းရမီတော့မဲကွာလိုက်လာဆိုငါခေါ်ခဲ့တာကွာဟေးဖိုးတာကိုမင်းခေါ်ခဲ့တာဟုတ်လားဟုတ်တယ်တင်မြင့်ဒီမှာပတ်စံဒီမှာကြက်မင်းတို့အယောစားတဲ့ကငါ့အတွက်ဆေးရခိုင်နှုန်းပေးဖို့မမေ့နဲ့အေးအေးပါကွာ
မင်းနိုင်မီဆိုမှာတော့မင်းဝေစုရောက်မှာပေါ့ကွာဒီတဲ့ကိုဖိုးတော်ကိုမခေါ်ခဲနဲ့ချန်တဲ့ကိုတန်ချောင်းတယောက်တည်းဝင်လာတယ်နာရီအိမ်ကဖိုးတိုင်ဖြစ်လို့သူဝင်ချင်းဝင်နိုင်တယ်ထွက်ချင်းတယ်လို့ထွက်နိုင်တယ်ဒါပေမဲ့ဒီနေ့ညာအိမ်ထဲဝင်မလာချန်မောင်းဝောက်မှာပဲရက်နေရကိုတွေ့လိုက်တယ်တန်ချောင်းအိမ်ပေါ်တက်သွားတယ်ညနေခရေကစောစောရောက်နေပြီးတော့ကျက်တကောလုံးအူဆုံးအသေးဆုံးချက်ထားတယ်မကွက်တော်တို့ကိုဘသူမှမစားစီဘူးမာထားတယ်အခုသမင်းတောင်းနေဟိုကိုထမ်းပြီးတော့အိမ်ရှိထွက်သွားနေငပြိုရွက်3-4ရွက်ပင်ခုတ်ယူသွားသေးတယ်ချန်ဝရောက်တော့ဖိုးတော်လာငါကတိအတိုင်းလမ်းလေးကွာစုံကိုသွားကြမယ်တန်ချောင်းကတောင်းကြီးထန်းထွက်သွားတယ်လို့တရေဖိုးတော်ကနောက်ကလိုက်သွားတယ်ဖိုးတော်တို့အိမ်ထဲကလူတွေကတန်တော်ကြည့်နေကြတယ်ဒူလိုက်ကြည့်မလားကွာတန်ချောင်းဘာသွားလို့တားလဲတောင်းနေရဘာရီလဲကွာတန်ချောင်းကတော့တကောင်ကျော်အချင်းရွာရဲလမ်းလေးဝါစုံမှာထမင်းတွေကိုမပြောရပေါ်ပုံပြီးချက်သားရိုးသွင်းပြီးစားစီလိုက်တယ်။ကဲမင်းစားနိုင်တယ်လို့စားပြီးတင်းဆိုင်ကိုသာပြန်တော့မင်းနဲ့ငါဘာရန်ကြွေးမှမရှိဘူးဟုတ်လား။နောက်နေ့တွေလည်းမင်းကိုမလာနဲ့ရဲလဲတဲ့နေဘုံကြီးစွန်ကတဲ့ကမင်းကိုတရားလာနာဖို့ဖိတ်လိုက်မယ်။မင်းတရားလာနာအမြောင်းဝေရင်သာရုခေါ်ပါ။မင်းလူမန်းတိကြတဲ့ကရဲကြိုးရွာကြိုးဆောင်ရွက်လာတာကောင်းရမွေရရောက်မှာပါတငယ်ချင်းရကဲငါသွားမယ်တပတ်ကရောက်ရင်တရားလာနာဟုတ်လားတန်ချောင်းကပြောပြီးတောင်းနေအိုယူပြီးအာသူအိမ်ကိုထွက်လာခဲ့တယ်အလောင်းစားလုံးမယ်ဆိုရဲကတရေဖို့တောင်ငါ့ကိုမချောင်းမလန့်ဘူးဆိုရင်မင်းတို့ကျဲဥစုံအသေးဆုံးထမင်းနဲ့ကျွေးမယ်လိုက်ခဲလို့ခေါ်ပြီးလမ်းလေးဝတ်စုံမှာကျွေးဖို့ကြိုတင်ကြံစီပြီးချက်ပြုတ်ထားခြင်းဖြစ်တယ်အခုသူအကျန်စီအတိုင်းဖို့တာကမချောင်းမလန့်လို့ပဲသူခေါ်ကျွေးတဲ့အတိုင်းလိုက်စားတော့ခဲ့တယ်တောင်းတမ်းပြီးဝင်လာတဲ့တန်ချောင်းကိုတင်မင်းတို့ဝိုင်းမိကြတယ်။မင်းဖိုးတော်ဘယ်မှာထားခဲ့လဲကွာ။ငါကျွေးရဲ့ဓမင်းစားပြီးပြန်သွားပြီကွာ။မင်းရဲ့ဓမင်းတွေကြိုးစီစဉ်ထားတာပေါ့ဟုတ်လား။ဒါပေါ့ကွာ။အန်နီရဲ့ကြိုတင်ကောက်ွေးထားတာ။တင်းချန်နဲ့မှငါ့ကိုမချောင်းမလန့်ဘူးဆိုရင်ငါအပြင်လိုက်ခဲ့ပြီးငါကျွေးရဲ့ဓမင်းနဲ့ရင်စားပါလို့ပြောတာပေါ့ကွာ။အစားပိုင်းတော့ပတ်စံတဲ့ချက်ကိုဘလို့မှယူလို့မရဘူးကွာ။ဓမင်းစီစဉ်ထားတဲ့လိုက်စားလို့ပြောမှအသာတကြီးပေးတာကွာ။ဒါကြောင့်ကိုငါတို့ကမင်းတို့မှာတရေဖို့တာလိုက်လာတာမြင်လို့အံ့ဩနေတော့ကွာကဲပြေးကြတော့ဘလို့ပဲဖြစ်ဖြစ်ငါနိုင်ပြီမို့လားအေးပါကွာယော့ဝေစုတန်ဆောင်လဲတင်မြကင်းပြီးရပတ်စံကိုရေတွက်မနေတော့ပဲအိတ်တက်တက်လိုက်တယ်အလောင်းဆောင်ရှုံးသူရောနိုင်သူတွေပါသူတို့အနည်းမှထွက်သွားပြီးတော့ဖေးဝိုင်းပြန်ထိုင်ကြတယ်တန်ဆောင်တယောက်တင်းချင်းမှအပြင်အနေရဖြစ်မလာတဲ့အတွက်အလောင်းဆောင်နိုင်ပြီးရရှိရပတ်စံတွေယူပြီးတော့အိမ်ပြန်အိပ်ဖို့အာသူဘအိမ်မှာထွက်သွားတော့တယ်။ဟုတ်ကဲ့ပါခင်ဗျာဒီဇလန်းလေးကတော့ဒီလောက်နဲ့ပဲဆုံးသက်တော့ပါရခင်ဗျာ။အာဘီနာစီကြရဲစော်လီမြတ်ရဲ့အသေးချင်တဲ့ပရိသတ်များအားလုံးကိုလည်းကျေးဇူးတို့တင်ရှိပါရခင်ဗျာ။နောက်တင်ဆက်ပေးမယ့်ဇလန်းကောင်ဇလန်းတိလေးတွေကိုလည်းဇလန်းနာစီအားပေးကြပါဦးခင်ဗျာ။